ဒါတော့ sharing လုပ်ပါအောင် emotion ဆိုတာကဘာဖြစ်မလဲ What is emotion? မြန်မာလိုပဲပြောလို့ရတယ်ဆရာဟိုဒီတွေးလို့လွယ်အောင်အင်္ဂလိပ်လိုမေးရ emotion ဆိုတာဘာလဲပြောရင်ရှိရပြောရတာဟုတ်ဆရာကတော့ feeling ရှိတာတဲ့ okay a strong feeling strong feeling okay feeling လိုပဲပြောကြတယ်ကျန်တဲ့သူတွေရောအမြဲတမ်းခံစားနေရတယ်အမြဲတမ်းခံစားနေရတယ် okay ပြီးတော့ရောအမြဲတမ်းခံစားနေရတယ်ပြီးတော့ရောပြောပါပြောပါ emotion ဆိုတာပါလေနည်းနည်း complicated ဖြစ်တယ် complicated ဆိုတာ okay ရှုပ်ထွေးရလို့ထင်တယ်တိကျအောင်ထောက်ပြနိုင် emotion ဆိုတာရှုပ်ထွေးတယ် okay တရားလာပြပြပြအောင်ဆရာကို it's okay no question right question materialization ဘာဖြစ်တာ conscious materialization conscious conscious materialization mental reaction conscious ဆိုတာကတတိရှိရှိ mental reaction okay that's interesting စိတ်ဝင်စားစရာကောင်းတယ်ပေါ့နော် conscious mental reaction okay စုဝင်တို့မိုဟင်းကျော်တို့ထူးဆန်းတို့ရောပြောအောင်မလားအဲ့မတင်းစရာပြောလား So emotion ဆိုတာကဆရာတို့မြန်မာလိုအခြေခံအကြဆုံးပြောကြမယ်ဆိုရင်ဆရာတို့ဖះဖះဖះဟောရီနိုင်ငံရဲ့ချီရဲ့တွေဆိုရင်တည်လိမ့်မယ်ဖះလူမာရုပ်ရည်နာရည်ရှိရယ်ဆိုတာလည်းမျိုးရှိမယ် right ရုပ်ရည်နာရည်ရှိရယ်ဆိုတာလည်းမျိုးရှိမယ်ရုပ်ဆိုတာကထိတွေ့လို့ရတဲ့အရာဝတ္ထုတွေဟုတ်ပြီနော်နာဆိုတာကထိတွေ့ခြင်တွေ့လို့မရဘူးဟုတ်ပြီနော်အီမိုရှင်တွေဆိုတာကထိတွေ့ခြင်တွေ့လို့မရတဲ့ခံစားချက်လို့ပြောလို့ရမယ်ဟုတ်ပြီနော်ထိတွေ့ခြင်တွေ့လို့မရတဲ့ခံစားချက်ဟုတ်ပြီအဲဆရာကထိတွေ့ခြင်တွေ့ခြင်တွေ့လို့မရတဲ့ခံစားချက်ကိုသိပြီဆိုရင်feelings နဲ့ emotion တွေကတော့ပါကွာတော့ what's the difference between feelings and emotion ကြပါအောင် feelings နဲ့ emotion နဲ့ပါကွာတော့ feeling ကကြတော့ feeling ကကြတော့ပျော်တာတို့ဘာလို့ပျော်တာထင်တယ် emotion ရကြတော့အဲ့လိုစိတ်စိတ်အတက်စိတ်တက်ကြတာလို့စိတ်တက်ကြွားအဲ့လိုတက်ကြွားလို့စိတ်တက်ကြွားတို့ဘာလို့ထင်တာလဲအဲ့တော့အဲ့ feeling ကိုထင်တာလား okay emotion ကိုထင်တယ်Okay. Feeling ကြတော့ပျော်တာတို့ဘာလို့ Feeling ကြတော့ပျော်တာတို့ဘာလို့ချားသူရောဝင်ဆွေးနေပါစိတ်ပူနေအကောင်လုံးကသူ့လိုကိုယ်လိုတွေရွေးဖြစ်နေလိမ့်မယ်ဒီအဓိကဒီ meeting ထဲမှာရောက်လာတာကဘာလဲဆိုတော့မတည်သေးတာကိုတည်အောင်လုပ်ဖို့ဟုတ်တယ်မလားနားမလဲတည်အောင်နားလဲအောင်လေ့လာဖို့ဆိုတော့let's explore together yeah that thing are like about the emotion so ti de kan lo ya khan sa che ye feeling ya ti de kan kan twe lo ya khan sa che ti de kan twe lo mya khan sa che ye a na khu kwa ye thana be ti twe kan twe lo ya khan sa che so ra ba ho pyo chin na da so oh sia ho da le ba le ko lo chin na pisi ta khu ya yin so yin le wanda ba lo le okay a na ti twe kan twe lo ya le so le khan sa che ho bi ဟုတ်ပါလေဒီလိုကတိုင်းလို့မြန်မာခံစားကြရဆိုတာလေဥပမာဗျာတားကနေပြီးတော့တယောက်ယောက်ကိုချစ်နေလို့ဘာလို့ဆိုရင်ဗျာအဲ့ဒါထိတွေ့တိုင်းလို့မြန်မာခံစားကြဗျာ Okay အဲ့ဆိုတားပြောတဲ့ဟာကိုဆရာနည်းနည်းလေးဟို reward ပြန်လုပ်လိုက်မယ်ပေါ့နော်စကလုံးနည်းနည်းလေးပြန်လိုက်မယ်ဆိုရင်ကိုကပြင်ပက
လုံးစုံမှုတစ်ခုခုကြောင့်မလို့ရတဲ့ခံစားချက်ရဲ့ကိုယ့်ဟာကိုယ်စိတ်ထဲကနေလို့လို့ဖြစ်လာတဲ့ခံစားချက်ရဲ့အဲ့လိုမျိုးပြောလို့ရအဲ့လိုမျိုးပြောချင်တာလားပြင်ပနေတစ်ခုခုနဲ့လုံဆော်လိုက်တယ်အဲ့တော့ခံစားချက်အများစုကပြင်ပနေတစ်ခုခုနဲ့လုံဆော်လိုက်တယ်အဲ့လိုမျိုးပြောရမှာအဲ့မှာစပြီးရှုပ်လိုက်နော်ခုနကချိန်ပြောလိုက်တယ်လို့ပဲ emotion တွေဆက်ရှုပ်ပါတယ်ဆိုတော့ so feelings နဲ့ emotion တွေကဘာလဲဆိုရင် feelings တွေကခန္ဓာကိုယ်မှာခံစားလို့ရတယ်ဆိုတာလိုမျိုးကိုမှတ်လို့ရမယ် emotion တွေအရင် strong ဖြစ်လာပြီးတော့ feelings ဖြစ်သွားပြီဆိုရင်ခန္ဓာကိုယ်မှာခံစားလို့ရတယ်ပြီးတော့ take notes ပေါ့နော်ခုနသူစာနေပြောလိုက်တယ်လိုမျိုးပဲ feelings တွေ emotion တွေဖြစ်ဖို့ဆိုရင်ပြင်ပကနေ stimulate လုပ်ပေးတယ်လုံဆော်ပေးတဲ့ factors တခုခုရှိရမယ်ခုနပြောလို့ရတယ်လက်ဆောင်ရလိုက်လို့ပြောတယ် right လက်ဆောင်ရလိုက်လို့ပြောရဆိုရင် let's ပြင်ပကနေတခုခုနဲ့လုံဆော်လိုက်တယ်လက်ဆောင်ပစ္စည်းဆိုတဲ့အရာနဲ့လုံဆော်လိုက်တယ်ပြီးတော့တရားရောက်ကိုချစ်နေတယ်ဆိုရင်လည်းအဲ့တရားရောက်ဆိုတာပြင်ပကနေပြီးတဲ့အချိန်ကြတော့လုံဆော်လိုက်တယ်ဟုတ်တယ်နော်တရားရောက်ဆိုတာပြင်ပမှာရှိနေလို့လေဒါကြောင့်ဒီ imaginary girlfriend ဆိုရင်တော့ဆရာဝန်နဲ့ပြန်ရင်ပြရအောင် imaginary boyfriend ဆိုရင်တော့ဆရာဝန်နဲ့ပြန်ရင်ပြရအောင်ဟုတ်တယ်မလားစိတ်ကူးထဲမှာပဲမရှိရသူတရားကိုချစ်နေပါတယ်ဆိုတာလည်းမျိုးစဖြစ်လို့မရဘူးဆိုတော့ပြင်ပကနေတခုခုနဲ့လုံဆော်ပေးဖို့လုပ်မယ် feelings တွေ emotion တွေအဲ့တော့အဲ့ဒီဟာကိုခုပြောနေရင်လည်းဆရာနည်းနည်းလောက်ထပ်ဖြည့်ပြီးတော့အာပြောချင်တာကဘာလဲဆိုရင်ဒီပြင်ပကလုံဆော်တဲ့ဟာကိုကိုကလုံနိုင်တာနှစ်ခုရှိမယ် emotional intelligence ကောင်းတဲ့သူတွေကဟုတ်ပြီနော် react လုပ်တာနဲ့ respond လုပ်တာအဲ့လေးကိုမှတ်မယ် react လုပ်တာနဲ့ response လုပ်တာreact လုပ်တာနဲ့ respond ဒီပေါ့နော် respond အဲ့တော့ react လုပ်တယ်ဆိုတာကိုဆရာနားလည်အောင်လို့နည်းနည်းလေးပြောပြမယ်ဆိုရင် react လုပ်တယ်ဆိုတာကဟိုဆရာတို့မြန်မာစကားမှာပြောဘူးတာကြားဘူးကြားလားမသိ shoe ဆိုတာနဲ့ dine ဆိုပြီးဖြစ်သွားတဲ့စာလေးသူက shoe ဆိုတာနဲ့ကိုက dine ဆိုတာပဲဟလာစိတ်ကမဟုတ်ဘူးပါးစပ်ကရင်ရောက်တာမဟုတ်လက်ကရင်ရောက်တယ်ဆိုတာလိုမျိုးတွေကြောက်ကြမယ်ရှင်နေ right so အဲ့ဒါက react လောက်တာလို့ခေါ်တယ်တစ်ဖက်လူကကိုယ်ကို stimulate လုပ်လိုက်တယ်တုံ့ဆော်လုံဆော်လိုက်တယ်ဆိုတဲ့အချိန်မှာကိုကချက်ချင်း back နဲ့တုံ့ပြန်လိုက်တာမစင်စားတော့ဘူးအဲ့အချိန်မှာပြဿနာတွေဖြစ်ကြတာပဲအဲ social issues တွေတယောက်နဲ့တယောက်နဲ့ဟိုသမီးစားတွေလိုပဲဖြစ်ဖြစ်တငယ်ချင်းတွေပဲဖြစ်ဖြစ်မိသားစုတွေပဲဖြစ်ဖြစ်ကြားထဲမှာအထင်မြင်နေလွဲကုန်ကြတယ်ဟုတ်လားကြည့်လိုက်တဲ့အချိန်ကျတော့ဟာနင်းကလည်းအဲ့လိုချင်းချင်းအလောက်တော့ပြန်မပြောသင့်ဘူးလေဆိုတော့မသိဘူးငါလည်းစိတ်တူသွားလို့ပြောလိုက်တာဆိုတာလို့ပဲမသိဘူးသွားငါ့ကိုလာစားဆိုတာလို့ပဲပေါ့နော်အဲ့ဒါဘာလဲဆိုတော့ emotional intelligence နည်းနေသေးတယ် emotional management နည်းနေသေးတယ်သူတွေကအဲ့လိုမျိုးဖြစ်တယ်အဲ့ကြရင်ချားစင်ကြီးလည်းပေးကြတယ်လေအော်ငါဒေါသအရင်ကြီးတာပဲဒါငါယင်နေကဒေါသကြီးတာဆိုတာလို့မျိုးရမယ်ဟိုလွဲချတယ်ပေါ့နော် well you can change that ပြင်လို့ရတယ်အဲ့လိုမျိုးပဲကိုကအားငယ်တတ်တယ်ဆိုတာပဲထားပါတော့ right တခုခုကတယောက်ကနေစလိုက်တာနဲ့မျက်ရည်တွေကရွှဲနေ၊နှက်တွေကရွှဲနေပြီ။ဒါဆိုရင်လေ you are reacting အဲ့ဒီမှာအဲ့ react မဟုတ်ဘဲနဲ့ respond လုပ်လို့ရတယ် response ဆိုတာကကြတော့မြန်မာလိုဆိုရင်တော့ react ကို respond ကတုံ့ပြန်တာလို့ပြောပေမဲ့ response ကိုမြန်မာလိုအဓိပ္ပာယ်မှတ်မယ်ဆိုရင်ဆရာတို့ကရည်ရွယ်ချက်ရှိရှိနဲ့တုံ့ပြန်တယ်လို့ပြောလို့ရမယ် conscious reaction လို့ပြောရင်လည်းပြောပါတော့နော်ဒါမှမဟုတ်ရင် decide decision based reaction လို့လည်းပြောလို့ရမယ်။သုံးဖြတ်ချက်ချပြီးတော့မှတုံ့ပြန်တာ။အဲဒီကောင်ကကြာ respond အဲ့တော့အဲ့လိုပဲခုနကပြောလို့ပြင်ပကနေတစ်ခုခုကနေလုံဆော်တယ်။ထားပါတော့ကိုယ်လာပြီးတော့ဆဲလိုက်တယ်။ဒါမှမဟုတ်ကိုယ်လာပြီးဒေါသထွက်အောင်လုပ်လိုက်တယ်။အဲဒီမှာဝုန်းဆိုကိုကဒေါသထွက်နေပြီဆိုတော့တီးလိုက်တယ်။ right အဲဒီမှာကအဲကောင်အမုံချိန်လိုက်ရရင်ဆိုပြီးတော့စိတ်ထဲမှာအမုံချိန်ကြိတ်လိုက်လိမ့်မယ်ဒါပေမဲ့အမုံချိန်လိုက်လေဆိုရင်ငါရေဖန့်ခင်ရမှာတရားဝင်တွေပါရောက်မှာဒါမဟုတ်တစ်ဖက်ကနေကျိုးပဲ့သွားရင်လည်းနောက်ဆုံးပဲမမရောက်တော့မှာစီးပူတွေရောရမှာဖြစ်ဖို့အဲ့တော့
တီချောင်းပဲဆောင်းလိုက်မယ်လူငယ်စကားနဲ့ပြောမယ်ဆိုရင်လျှော့လိုက်မယ်ပေါ့နော်တီချောင်းပဲဆောင်းလိုက်မယ် and that is your response response လို့ပြီးတော့ပြန်တုံ့ပြန်လိုက်တာတစ်ဖက်လူကကိုယ်လာပြီးတော့စွပေးနေတယ်ဆိုရင်နောက်မှာကိုယ်ကအရင်ဆုံးတွေးလိုက်တယ်အဲ့ response လုပ်မယ်ဆိုရင်နှစ်ခုလုပ်ရမယ်ဘာလဲဆိုရင်အရင်ဆုံး pause လုပ်လိုက်ရမယ် right အရင်ဆုံး pause လုပ်လိုက်ရမယ်ခဏရက်လိုက်မယ်အဲ့ဒါပြီးပြီဆိုတဲ့အချိန်တောင်မှကိုယ်ကိုပြန်ပြီးတော့မေးရမယ် how should I respond to this နားဘယ်လိုပြန်ပြီးတုံ့ပြန်ရမလဲဆိုတာလိုမျိုးပေါ့အဲ့ချိန်မှာအချိန်ဒီပေါ်မူတည်ပြီးအချိန်ကြာတစ်ခါလေကြာရင်တုံ့ပြန်တတ်လိမ့်မယ်တစ်ခါလေကြာရင်တုံ့ပြန်တတ်မှာမဟုတ်ဘူးအဲ့ဒါလည်းရှိသေးတယ်ဘာလို့လဲဆိုတဲ့အချိန်ကြာဘာလို့မတုံ့ပြန်တတ်လဲဆိုရင် social situation social context ဆိုတာရှိတယ်ဂျိမ်းစ်တော့မမီဘလားမသိဘူးနော် social situation social context ဆိုတာရှိတယ်ဆရာတို့လူနေစဉ်ဘဝလူနေမှုအချိန်တွေထဲမှာအခြေအနေဆိုတာရှိတယ် social context လူမှုရေးအခြေအနေအဲ့ဒီမှာကိုကဟိုတငယ်ချင်းနေနေဆိုရင်ကိုကယဉ်နီးပြီးသား social context တစ်ခုဖြစ်နေတယ်အဲ့ဒီမှာနိုင်ငံသားရောက်ကိုကမယဉ်နီးတော့တဲ့ social context လူမှုရေးရာအတိုင်းအဝိုင်းအခြေအနေတစ်ခုရောက်သွားဆိုရင်ဘယ်လိုပြန်တုံ့ပြန်မှာမသိဒေါ်လာထွက်နေတော့ဘယ်လိုပြန်တုံ့ပြန်မှာမသိကြုံဘူးကြလားအဲ့လိုမျိုးအခြေအနေလူကဒေါ်လာထွက်နေတယ်ဒါပေမဲ့လူကအရင်ကတော့ဝမ်းနေသလိုဖြစ်နေတယ်ဒါပေမဲ့ဘယ်လိုတုံ့ပြန်မှာမသိဘူးတစ်ဖက်လူကကိုယ်လူရှိမှစော်ကားတဲ့စကားလိုမျိုးပြောတယ်တစ်ဖက်လူကလူရှိမှကိုယ်နေနေစကားလိုမျိုးပြောတယ်ကိုယ်ဘာပြန်ပြောရမလဲမသိဘူးဆိုတာလိုမျိုးတွေ့ကြည့်အောင်တစ်မိနစ်လောက်အဲ့လိုကြုံဘူးလား social context တစ်ခုလောက်ဆရာကြုံကူပါတယ်တနေ့တူရောတွေ့ကြည့်ပါဦကြုံပါတယ်းအဲ့တော့အနေနဲ့များတော့ကြုံမှုကြလိမ့်မယ်အဲ့ဒီမှာဘလို့တုံ့ပြန်ခဲ့တလဲအဲ့ဒီမှာကိုယ့်ရဲ့ခံစားချက်တွေကဘလို့ဖြစ်မလဲအဲ့ဒါ emotional intelligence နဲ့ဆိုင်ပါပြီဥမာကိုဒီကချာဖုန်းလုံးစဖိုင်လဲသူစားနေတာဟုတ်ရှာမတိချင်မတိချင်အောင်ဆောင်းတာပါဒီကြံဆောင်တော့ဥမာဆရာဆိုရင်ဆရာစောကြီးနဲ့လူကောင်ကြီးရဲ့ထဲမှာပါတယ် big bone big body structure ပေါ့နော်လူကောင်ကြီးရဲ့ထဲမှာပါတယ်အဲ့တော့ဘာဖြစ်လဲဆိုတော့ဆရာကိုတွေ့ရဆိုရင်ဟာဝါလာရနော်ဆို I know ဝါလာရ right ချက်ချောကြဝါလာရနော်ပြောတာမဟုတ်တော့ဟာဖောင်းကောင်းနေတာပဲဆိုတာလိုမျိုးအဲ့တော့တခါလေကျတော့ तू ကသိရမလားဟိုစိတ်ပျော်နေတဲ့အချိန်ထားပါတော့ဒါမှမဟုတ် relax ဖြစ်နေတဲ့အချိန်လိုမျိုးဆိုရင်ဟုတ်တယ်စားနိုင်လို့လေးလို့ဆိုတာလိုမျိုးဖက်ချီချီပြန်ပြောလိုက်ပြောလိုက် right ဒါမှမဟုတ်ခါလေးလို့စိတ်မချီတဲ့အချိန်ကျတော့အဲ့တော့ဘာဖြစ်တုံးဆိုတာလိုမျိုးဟောတွေ့တွေ့လိုက်တယ်ဟုတ်တယ်မလားစားနိုင်လို့ဝါတာကွာတော့ဘာလို့လှုပ်ချင်လဲလှုပ်လိုက်တယ်ဆိုတော့အဲ့လိုမျိုးဟာတွေကဘာဖြစ်လဲဆိုတောင်တခါတလေဟိုစိတ်အခြေအနေပေါ်လဲမူတည်ပြီးတော့တုံ့ပြန်တာတွေရှိမယ်ကပြောနေဆိုတဲ့အချိန်ကျရင်ဟုတ်တယ်ဟုတ်တယ်စားပြနေအခုတလောစားလို့မျိုးလောက်ပဲအလိုက်ထိုင်လေးပြောရင်ပြောပြမယ်ကိုကပူနေခုနပြောဆိုအဲ့တော့ဘာဖြစ်တော့ကွာဆိုတဲ့ပုံစံလိုမျိုးရန်ထောင်းထောင်းလိုမျိုးဖြစ်နေလိုက်မယ် different social context different kind of response ဘောပါမလားမတူတဲ့ social context မှာမတူတဲ့ response အဲ့တော့အဓိကကိုယ့်ရဲ့စိတ်အခြေအနေကိုသိရမယ်စိတ်အခြေအနေပြောနေရဆိုရင်ပေါ့ပေါ့ပေါ့ပြန်တုံ့ပြန်နိုင်နေစိတ်ကအရင်ပူနေရဆိုရင်ကြံကြံတန်တန်တုံ့ပြန်ပြီတုံ့ပြန်ပြီလိမ့်မယ်ဆိုတာလို့ So back to the point what is the difference between feelings and emotions ဆိုတော့ feelings တွေကထိတွေ့ခံတွေ့လို့ရတဲ့ဟာ sensation ပါတဲ့ဟာက feelings လို့ပြောလို့ရမယ်ထိတွေ့ခံတွေ့လို့မရတဲ့ဟာ sensation မပါတဲ့ဟာက emotion လို့ပြောလို့ရမယ်အဲ့လိုမှတ်ထားနော်စာအုပ်ထဲမှာထိတွေ့ကြံတွေ့လို့ရတယ် sensation အာယုံခံစားမှုဥမာခုကိုယ်လက်ကိုဒီလိုလေးလက်လေးကိုပုတ်ကြည့်လိုက်အဲ့လက်လေးခံစားလို့ရတယ် and that's your sensation အာယုံခံစားလို့ရတယ်ကိုယ်ပါလေးကိုဒီလိုလေးကြံကြည့်လိုက်ငါပါလေးကချောလိုက်တာဆိုတာလိုမျိုး and that's your sensation feelings တဘောကြအော်အိညာပဲဆိုတာအိနေ feeling နေ Okay. So,
ထိတွေ့ကိုင်းတွေ့လို့ရတယ် body sensation တွေက feelings ထိတွေ့ကိုင်းတွေ့လို့မရတဲ့နေဟာကအများစုက emotion အဲ့ပြီးတော့ခုနဒုတိယတစ်ချက်ကကြတော့ react လုပ်တာနဲ့ respond လုပ်တဲ့ဟာနှစ်ခုစာအုပ်မှာ map ပြီးနေတူရယ်နော်အဲ့လေး map ဖို့အချင်ပေးပါတယ် map ဖို့တိုက်တွန်းပါတယ်react လုပ်တယ်ဆိုတာအလိုအလျောက်တုံ့ပြန်တာစိတ်ကနေထိန်းချုပ်ပြီးတော့စီမံပြီးတုံ့ပြန်တာမဟုတ်ဘူး respond လုပ်တယ်ဆိုတာကကြတော့စိတ်ထဲမှာအရင်ဆုံး pause လုပ်ပြီးတွေးလိုက်တယ်ငါဘာပြောလိုက်တင်လဲငါဘလို့ပြန်ပြောလိုက်တင်လဲဆိုတာကိုစိတ်ထဲမှာတွေးပြီးတော့ပြန်တုံ့ပြန်တာအဲ့ချိန်မှာ social context ပေါ်မူတည်ပြီးအချိန်ကြတော့ကိုယ့်ရဲ့ငိုရှိနေတဲ့ခံစားမှု emotion တွေပေါ်မူတည်ပြီးတော့တုံ့ပြန်တဲ့ပုံစံပြောင်းမယ်တခါလေးဘာပြန်ပြောလို့ပြောရမှန်းမသိဘူးဆိုတာလည်းရှိနိုင်တယ်တခါလေးပို့ပို့ပပပြန်ပြောနိုင်တယ်တခါလေးကြတော့ကြံကြံတန်တန်ပြန်ပြောတာဖြစ်ကောင်းဖြစ်လိမ့်မယ်ဒေါ်လာထွက်တယ်ပေါ့နော်ကြံကြံတန်တန်ပြောရဲဆိုတာဆိုတော့ဒီဟာကိုသိပြီဆိုရင်အာတတိယတစ်ခုခုန emotion နဲ့ feelings တွေထဲမှာဆက်ဆက်မှုတွေရရှိနေပြန်ရော neuroscience အရာပေါ့ဆရာတို့ဟိုဘယ်လိုပြောမလဲဒီစိတ်ထောင်းကိုကြည်ရဆိုတာမြန်မာလိုကြားဘူးကြလားစိတ်ထောင်းကိုကြည်ဖြစ်တယ်ဆိုတာလေဟုတ်ပါတယ်ကြားဘူးမယ်နော်မြန်မာစကားမှာစိတ်ထောင်းကိုကြည်ဖြစ်တယ်ဆိုတာအရင်ဟိုဗာလဲဟိုဗာလဲမြန်မာကားရဲ့မှာလေတမီးလေးလင်းနောက်လိုက်သွားလို့အမေရဲ့အဲ့ရဲ့မှာလေဆိုတာလိုမျိုး right ဆရာကဗာလဲဆိုရင်ကြခုနပြောသလိုဒီစိတ်ကအရင်က stress တွေဖြစ်ပြီးတော့ depression တွေရပြီးတဲ့အချိန်ကြတော့အဲ့ဒီ emotion တွေကခန္ဓာကိုယ်မှာ body မှာလာပြီးတော့ manifest လုပ်တယ်ပေါ့နော်ခန္ဓာကိုယ်မှာပေါ်လာတယ်ဆိုတာလိုမျိုးအဲ့တော့ကောင်းတဲ့ခံစားချက်ဘက်ကပြောမယ်ဆိုရင်ဥမာ crash တွေကနေပြီးတော့ high hey ဆိုရင်ဘိုက်ထဲမှာလိပ်ပြလေးတွေတွေ့လာစာမွေးဖြေခံနည်းဆိုရင် emotion တွေကအရင်ကိုပြင်းထန်နေတယ် stress တွေ anxiety တွေအရင်ကိုပြင်းထန်နေတဲ့အချိန်ကြတော့အိမ်သာပဲသွားချင်တာလို့လို့ရှူပဲပေါက်ချင်တာလို့လို့ဘိုက်ပဲနာတာလို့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 တွေဖြစ်လာဆိုရင် anxiety အဲ့တခုရှိရဲ့ဆရာအမေတို့ဆိုရင်အဲ့လိုခီးရီဘိုက်သွားကန်ဒီဘက်စကားရီဘိုက်စီတော့မယ်ဆိုအာရေမတောက်ဘူးဒီကနေလမ်းပေါ်မှာရှူပေါက်ချင်နေလိမ့်မယ်ဆို well like အလောက်ကြီးတွေးပုံနေနေလေဟိုတည်းမှာကားရက်မှာပဲလေကားရက်တဲ့ချိန်ကျမှ toilet သွားဖို့မဟုတ်ဘူးအဲ့လိုမျိုးအဲ့ဆောင်းဝဲဖြေကန်ဒီခုကြီးကြီးဖြေမဲ့သူတွေဆိုရင်ကြီးကြီးဖြေကန်ဒီကြိုင်ကြုံပါလိမ့်မယ်ဆောင်းဝဲကန်နဲ့ဝင်ကန်ဒီကြိုင်လက်ဖျားတွေအေးလာတယ်ဆိုတာလိုမျိုးအဲ့အဲ့ emotion တွေကခန္ဓာကိုယ်လက်တွေမှာအေးပြီးတော့ manifest လာပြီးတော့ပုံပေါ်တယ်အဲ့လိုပဲဆရာတို့အရင် stress ပြီးတဲ့သူစိတ်ဖိစီးရအရင်လုပ်တဲ့သူဆိုဒီကုတ်ကြောတွေကတင်းနေဆိုတာလိုမျိုးအမြဲစိတ်ဖိစီးနေရတယ်အမြဲစိတ်ပူပန်နေရတယ်ဆိုရင်ဒီစကြောတွေကုတ်ကြောတွေအရင်တင်းနေဆိုတာလိုမျိုးအဲ့တော့ဒီခုတတိယ point ကဘာကိုပြောချင်တာလဲဆိုတော့ခံစားမှုတွေကဒီ intangible emotion ပေါ့ထိတွေ့လို့မရတဲ့ခံစားမှုတွေကခန္ဓာကိုယ် physical body မှာလာပြီးတော့ပေါ်နိုင်နေဆိုတဲ့ဟာကိုမှတ်ရမယ်။အဲ့လိုပဲအပြန်အလှန်ပေါ့နော်။ဒီနောက်ပိုင်းဒီသိပ္ပံ science တဲ့ research တွေမှာဘာတွေရှိလဲဆိုတော့ဒီစိတ်ကိုကုခြင်း၊ရုပ်ကိုကုရဲဆိုတာလိုမျိုးတွေရှိလာတယ်။ဒီလားစိတ်ကိုကုခြင်းရုပ်ကိုကုရဲဆိုတာလည်းမျိုးတွေရှိလာတယ်အဲ့တော့ကိုယ့်ရဲ့ emotion တွေကိုကောင်းစေခြင်းနဲ့ good emotion တွေ positive emotion တွေများများရှိစေခြင်းနဲ့ဆိုရင်ဘာလုပ်လဲဆိုရင်ယောဂလုပ်တယ်ဆိုတာလည်းမျိုးတွေဖြစ်လာတယ်ဒါမှမဟုတ်ရင်အာပြေးတယ်ဆိုတာလည်းမျိုးတွေဖြစ်လာတယ်ဒါမှမဟုတ်ဆိုရင်လက်ဝဲထိုးတယ်လို့ဒါမှမဟုတ်အဲ့လို gym ဆော့တယ်လို့ဆိုတာလည်းမျိုးတွေဖြစ်လာတယ်အားကစားလုပ်တယ်ဆိုတာလည်းမျိုးတွေဖြစ်လာတယ်ဘာလို့အဲ့လိုပြင်းပြင်းထန်ထန်လှုပ်လှုပ်ရှားရှားလုပ်လိုက်ပြီးဆိုရင်ချွေးတွေထွက်ပြီးနေလို့ကောင်းသွားတယ်စိတ်တွေကြည်သွားတယ်ဆိုတာလည်းမျိုးအစိတ်ဓာတ်တွေကျတဲ့သူတွေဆိုရင်workout တွေလုပ်တယ်ဆိုရင်စိတ်က strong ပို့ဖြစ်လာတယ်ဆိုတာလိုမျိုးဒါမှမဟုတ်ဆိုရင်တောင်းနေတောင်းနေတော့မတူဘူးเนาะတချို့တက်ကကြာ workout လုပ်တာ mentally strong ဖြစ်လာမယ်တချို့တက်ကကြာတော့တရားထိုင်နေ meditate လုပ်တာဆိုတာလိုမျိုးကဒါဖြစ်လာမယ် anyway the point is ယုံနဲ့နံနဲ့ခုနဆက်ဆက်ချင်းပြောလိုက်သလိုဖះဟောထားသလိုယုံနဲ့နံနဲ့ကဆက်ဆက်နေတယ် right ယုံနဲ့နံနဲ့ဆက်ဆက်နေတာဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့ emotion တွေအရင်ကို strong ဖြစ်လာတယ်ဆိုရင်ကိုယ့်ရဲ့ physical body မှာဒါပေါ်တယ်ပြီးတော့အဲ့လိုပဲကိုယ့်ရဲ့ emotion တွေကိုပို့ပြီးတော့ strong ဖြစ်ခြင်းနဲ့ man will power လို့လည်းခေါ်တယ်စိတ်ရဲ့ will power strong ဖြစ်ခြင်းနဲ့ဆိုရင် workout လုပ်ကြတယ်ဒါက
don't chime me up. Any questions so far? Major na, pyo jin na, shim na.